ငါတို့ကမှမဆောင်ချင်းငါတို့တော့ပြောရဲချစ်တယ်ဟုတ်တော့ပြောရဲချစ်တယ်ဟုတ်တော့ပြောပြီးွားရင်ပြောပြီးပြီကျမတို့ကလာမှာဒီနီးရလွေပြီးတခြားဖြည့်ရှင်းစရာနည်းလမ်းမရှိတော့ဘူးလို့ဆိုကြပါဟေးဝေလာရတဲ့ဖူးတွေဖြောင်းလာငါတို့သွားပြီးချင်တယ်လို့ကွနုခရာပိမိလေးအေးကွကိုတော့ကိုကိုပြောနေကြနော်ဆက်လက်ပြင်နေစူနော်လှနေပါစေတရားမှမရှောင်းဘူးနော်ဟုတ်ပါလားကဲမင်္ဂလာပါခင်ဗျာအားလုံးပဲမကြီးကပြောမယ်ဆိုရင်တော့လေခင်ကြီးရရတဲ့ကာလဒါလည်းကြာခဲ့တော့လေဟိုတတ်နိုင်ဆုံးတော့အကောင်းဆုံးစူးစမ်းပြီးတော့မကြီးကိုရိုက်ခူးထားပါတယ်ကိုခန့်လည်းဒီကားကိုသူကထုတ်လုပ်မှုတာဝန်ခံသူယူထားတဲ့ခါကျတော့သူကတယုတ်ဆောင်လည်းတယုတ်ဆောင်အော်ပြီးရခါကျတော့ producer လည်း producer ဆိုတော့သူလည်းတော်တော်ပင်မန်းပါလေပင်မန်းတယ်ဆိုတော့စေရောလူရောပင်မန်းတာပါမကြီးကလည်းအိတ်ကားရိုက်ခူးနေတဲ့ကာလပတ်လုံးတစ်လျှောက်လုံးမှာကျမကြီးကမကောင်းတဲ့ခါကျတော့မကြီးလည်းအရန်ပင်မန်းပါကျမကြီးမကောင်းတဲ့ခါကျလူကလေအဆင်မပြေဘူးကားရရတာနေလို့မကောင်းတဲ့ခါကျတော့ဒါပေမဲ့လည်းတတ်နိုင်ဆုံးတော့ကြိုးစားပြီးအဆင်ပြောင်းလုပ်ထားပါတယ်တကယ်လို့ဒီကားထွက်လာလို့ပြည်သက်တရားချိပြီးတော့အားမရဘူးဆိုရင်လည်းမကြီးကတောင်းပန်ပါတယ်ဆိုပြီးတည်းကချိုးပြီးတော့အဲ့လိုလေးပြောချင်ပါဘူးကျမတို့ကလည်းဒီနီးရလွေတခြားဖြည့်ရှင်းစရာနည်းလမ်းမရှိတော့ဘူးလို့ဆိုကြပါအကူခန့်ကြပါဘာကြီးလို့တာယုံစင်ရှိရလေတကယ်လည်းနေလာကလာလုံးမဲဆိုလဲအခုဒီလူတွေပဲရှိတာဟုတ်အဲ့တော့လေအနည်းစားဆုံးလူပဲခေါ်တာပေါ့ပြီးရခါကျတော့အဲ့ချင်းအားနေတဲ့လူဖြစ်မှာပေါ့နော်အဲ့လိုမကြီးကလူပဲတွေးတာဒီနေ့ကတော့ဒီဇက်ကဒီဇက်လန်းတွဲကြီးရဲ့အောင်မြင်တဲ့ပြတော့မယ်ဆိုတဲ့ဟာတက်ကိုမိတ်ဆက်ပွဲလုပ်တာလေဆိုတော့ရိုက်ခဲ့ရတဲ့အချိန်ကာလကိုဗစ်တွေပါရင်လည်း3နှစ်တာကာလကြာတယ်ဒီလိုမျိုးဒီဇက်ကတကယ်ကန္နဝင်းမာစတာပီးစ်ဝတ်ထုယူရိုက်ခွင့်ရတဲ့အတွက်လေကိုခန့်ကိုလည်းကျေးဇူးတင်တယ်ဒီ MRD ဟိုတရားစုတွေကိုလည်းအကုန်လုံးကျေးဇူးတင်ပါတယ်ဒါကတော့တကယ်ကိုကနုံညော့တက်ဘူးသူကျမအောင်ခန့်ဆိုတဲ့ဇက်ကောင်နေရာနေပါဝင်ထားတယ်ပြောချင်တာကတော့ဒါကတော့ဒီလူမျိုးကြီးခုလူမျိုးပိုင်းတရားနဲ့ပြည်သက်တွေကြီးရတော့မယ့်အချိန်ရောက်လာတာတော့အဓိကကတော့ကိုခန့်စူးစမ်းခဲ့တာပါပဲနော်ဇက်လန်းတွေသူ့ရဲ့ဒီ setting ပိုင်းလိုအပ်တဲ့အစီလေးရအစဇက်ဝင်ဇက်ကောင်နေအထိနောက်ပြီးတော့သူလိုအပ်လိုအပ်တယ်လို့ဝင်ပြီးတော့သူကိုယ်တိုင်ရိုက်သူ့ခန်းမပါလဲလေတိုင်းလာတယ်ရိုက်ခွင့်မှာရှာပြီးတော့လိုအပ်တာတွေတင်ချပေးတယ်လိုချင်တာလေးပြောဆိုသူ့ရဲ့စူးစမ်းအားထုတ်မှုကတကယ်ကိုဟိုအတိမတ်ပြပါတယ်သူ့ကိုလည်း congratulations လုပ်ပါတယ်ပြည်သက်တွေကြည့်လို့ရှိရင်ခုနကစူးပြောသွားသလိုပေါ့ဒါတောင်ကူက30 35ဝင်းချင်းကိုလုံပုံပေါ်ကြရတာဆိုတော့ဒီကခက်နဲ့ကြရိုက်ရတာတော်တော်လေးအခက်အခဲရှိတယ်ပေါ့အမှားယွန်းလေးတွေပေါ့ဒီဇက်ဝင်ခန်းထဲမှာဟိုတောင်လေးရဒီမိခလုတ်လေးတစ်ခုပါသွားတာအဲ့ဒါမျိုးလေးကအစမပေါအောင်အော်တိုရိုက်မယ်သူလမ်းမှာကျနေတယ်ဟိုပလတ်စတစ်ကြီးတွေပါလေးတွေအစဒီဘက်ခစ်ဖြစ်နေတော့အဲ့ဒါတွေကိုတတ်နိုင်ဆုံးအမာယွန်းနေအောင်ပုံဖော်ထားပါလေဒါပေမဲ့တော်တဆလေးညာအဲ့ဒါမျိုးလေးညာပါခဲ့သည်ရှိတော့ဗောနော်ကျွန်တော်တို့ရဲ့အားနေချက်တွေကိုတော့တီးခံနားလည်ပြီးပါခွင့်လွှတ်ပြီးချိန်ပြီးပါလို့ပြောရေယိုမျိုးဆိုတဲ့ဂုံလဲပေါ်အောင်ကြီးကျယ်ခမ်းနားတဲ့အတိတ်ပဲလဲပေါ်အောင်ငါသမီးလေးရဲ့နာမည်ကိုကြားလိုက်တဲ့သူတွေကလိုလိုတိမ်ငယ်စိတ်ဖွင့်သွားအောင်ခင်ခင်ကြီးလို့ခင်ခင်ကြီးလို့ခင်ခင်ကြီးလို့ကျင်းနေတာပေါ့အဲ့တော့ငါမှမလုပ်တတ်တာဆိုတော့သူတို့လုပ်ပေးတာငါလုပ်ပေးသဖြင့်အကုန်လုံး save ထားအခလေးလေးတချို့ခလေးလေးတို့လည်းပြောတယ်ကျေးဇူးတင်တယ်လို့ပြောဆိုလေကို့အယုတ်တွေအများကြီးသူတို့အရန်စုပေးလို့လေနှစ်လိုက်နှစ်လိုက်တွေစုထားရလဲလေဘလိုပဲကြီးကြီးနှစ်တည်းကဟိုဘက်နှစ်တည်းကစားတာ52တည်းငါချောနေတာတော်တော်ဆိုးတာပဲသူ့ကိုသူတို့ဘလိုများတွေးလဲမသိဘူးဘလိုလက်ရှာလဲမသိနှစ်တည်းတော့ကုန်သွားတယ်သူကချောနေတော့မယ်ကြီးလေးချောဒေါင်းမျိုးပေါ့ဒေါင်းတဲ့ဒေါင်းတဲ့တော့တာသေးတယ်เนี่ยจ้ากันฮะถ้าเงินๆก็ปုံผิดนี่ล่ะถ้าย้ายตาตึกจ๋าซิเงยยกเงยยกไม่เปี่ยวเออเปี่ยวจ๋ากุชิงกุชิงโหซะมีไว้ถ่ายออกดิเนี่ยซะมีไว้ถ่ายอยู่ไปก๊อกอุบไปงาไอ้ซะมีถ่ายออกหลุดอ่ะซะมีนี่ก็เปี่ยวเนี่ยอ๋อโทษเสียอ๋อซะมีซวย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 ไปไอ้ซะมีอ่ะนี่โหซวยทับอยู่แล้วก็ก๊อกไปอ่อท่านจะปี้ๆลั่นงาอยู่จ๋าเลยกวนเปี่ยวจ๋างาค้าหาๆจิงาเสร็จให้ลาจ้าวเว้ยซวยအဲ့မှာဟိုဟိုဟိုလေလက်တိုက်တခုနဲ့နပူတွေလာအပူတွေလောင်းဘဝကြီးကရမ်းနေငါဟာအတူလဲသုံးတယ်တူလိုက်မတူလိုက်တူလိုက်စစ်လိုက်မဟုတ်နှစ်တရကြာလာတော့အတူကလည်းကြာလာခါကျတော့ထိတ်တယ်လဲလာကုန်အစ်စ်ကြာတော့သမီးကုန်ကြွက်ကုန်ပြီဘာမှမတတ်တော့နှစ်ကြာတော့သမီးလေးတူသွားလဲရှည်သွားလဲနည်းနည်းလေးတော့ရှိတာပေါ့နော်2019ကနေစရိုက်တာဆိုတော့ဟာမအဲ့လောက်လောက်မနေ့ကကြာလာအာ
သိပ်ပင်မတာရာငါအဲ့ဆိုရင်ငါမားတာလေပြဟိုကလေးလေးကလေဘသူဟိုဟိုအေး तू ကလေ तू ကြည့်တော့တပူကပြောင်းလေခါနဲ့ तू နဲ့တော့ contact မိတာငါနဲ့ तू ဘာလို့ထားမှမသိဘူးငါလည်းငါလုံးချရလို့တာ तू ကြည့်တော့ तू ကတပူပြောင်းအော်အေးကြီးလာငါတကယ်ပြန်သွားပြီစမေးချိန်အောင်လေအဲ့လို content မိတာပေါ့ content မိအမှန်ဆိုလေတမီးရေဘာလေးလုံးလဲကိုကမေးရပါတော့ဒါမဲ့ရိုက်တဲ့အချိန်မှာလဲသူတို့ကရိုက်တာကိုကရိုက်တာလားတော့မသိသူတို့ကရိုက်တာရိုက်တာရိုက်တာသူတို့နောက်ကြတယ်အမှန်ဆိုဒါကောင်မေးလိုက်တော့ရတယ်ဒါကနင်တို့ဘာလုပ်ကြတယ်မမေးဘူးနော်ကော်ဖီနဲ့ကိုတဲ့ဦးနဲ့ထွက်လာတာပြီးတော်တော်ကြီးကြာမှာဝေလာကြီးလောက်ထားကြဟဲ့ဝေလာကြီးကတဖူးကြီးဖြောင်းလာနောက်တော့ပေါ်ပြီးတင်တယ်လို့မော်ခင်းနေညီခင်းတယ်ကိုခင်းကြတယ်ပတ်စမလာခင်းဆိုအဲအပြစ်ဖြစ်သွားကောကမဖြီပြောနေပြောရတော့တာပေါ့ဟဲ့ဒီကားထဲမှာမဆုံလိုက်ဘူးဝီလာရီစီးနေမဆုံဒါပေမဲ့ရှူတင်မှာတော့အမြဲတွေ့ရတယ်အဖေကဒီဝီလာရီနဲ့ပဲပေါ့လေခင်ခင်ကြီးကအငယ်ဘွားပါဝီလာရီနဲ့တောက်လျှောက်ဒါပေမဲ့မာကြီးဆိုးဖြစ်သွားတော့မတွေ့တော့အဖေကတည်းကကိုဖေပြောတယ်ပြေးလို့ဒါသာကိုမေတော်တည်းနဲ့မတွေ့လိုက်လို့အောင်ခန့်ရဲ့အောင်ခန့်ရဲ့စိတ်တွေဆွေနော်ရင်းနာခင်ခင်ကြီးမှာအောင်ခန့်ကစိတ်တွေအများကြီးထည့်ပြီးဒါဘောဝေးလိုက်တာဟုတ်ဟုတ်အဲ့ဒီမှာလည်းမြေပြောဟာဆိုဒီနေ့လှတယ်ရေနော်ဟုတ်တယ်ကိုရတော့လာပေါ့အာပူတော်တွေတက်ကြီးလေမာကြီးတို့တောင်တောင်အဲ့လိုအမြဲပြောကိုရလေးနဲ့တွေ့ကိုရဘလို့ကြီးကြီးချောနေဦးကလည်းမိမ့်မိမ့်ကြီးသာကိုရဆိုလေဘာကိုနုလိုက်တာပိမ့်မိလေးအီးကိုကတော့ပြောနေကြနော်ကလည်းတွေ့နေဆူနော်လှနေတယ်တောင်မှမရှုံးနော်ပြောရတာစိတ်ကိုချမ်းသာနေကြအာကိုချင်းကိုကျတော့မလှဘူးပြောလူရမ်းသူနော်အဲ့နေဘာဖြစ်နေရလို့ပြောအဲ့နှစ်ရက်လောက်စိတ်ကောင်းတော့မပြီးတော့ကြာအဲ့မပြောချင်းအဲ့မဟိုအစိုးရကြိုပြအကိုနော်စိတ်အင်အားကြဆုံးစီမဲ့စကားတွေမပြောနဲ့အဲ့လိုပြောဆိုသမီးတို့လည်းပြောပါနော်အဲ့ဆိုဟဲ့ကောင်းမကြည့်ကောင်းတယ်နော်ညီလှလာနော်ဟုတ်တယ်ခုပြမယ့်အချိန်ကလည်းလေပေးသက်တည်းအားမယ့်အချိန်ကောင်းလို့ခေါ်ပါမှာဟုတ်တယ်ခုမှစပြမှာဒီမှာဇလန်းလေးအဲ့အချိန်ကလည်းအရင်ကနိုင်ငံခြားကားတွေပဲပြနေကြချိန်ဆိုတော့လေမကြီးတောင်ကြောချမ်းပြီမကောင်းစဲခါမှာဆိုလို့အဲ့တော့လေဘလိုပဲဖြစ်ကောင်းတော့ကောင်းမယ်ထင်ပါတယ်ကိုလည်းမကြည့်ရသေးတော့လေဇက်အိမ်ကြီးကောင်းတယ်အမကြီးလည်းအတက်နိုင်ဆုံးတော့မကြီးတယောက်ဆောင်ရတဲ့အပိုင်းနေရာကျတော့လေအထိုင်နေစဉ်းစားတာတွေလူများနဲ့စုံရတာတွေတအားနေတယ်ဥပမာမောက်စင်းကြီးတွေပေါ့နော်အဲ့လိုမျိုးမီးလောင်တဲ့အခါတော့ဆိုဒါမကြီးမဟုတ်ဘူးအမလေးအိတ်စင်းတွေကိုမနေဘူးလေဟာရေပတ်ထဲရောက်ဟာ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 ဆိုရက်သွင်းရတာဘာလို့ငါမရိုက်ထားဘူးလေငါမရိုက်ထားဘူးလေဒါပေမဲ့ငါကသူများကိုပြောပြတဲ့အချိန်မှာໄຊຖ້າແດ່ຫາໄປບອກງາຜິດແຄ່ດາລະບອກຖ້າມາບໍ່ຜິດແຄ່ດາສິດຄືຍິມຫາລົກບໍ່ແມ່ອັນເຮົາແທ້ບໍ່ແມ່ບອກບໍ່ຖ່າຍບອກຖ່າຍບອກຄາຍດາອ້າຍອ້າຍຈາກຫາອ້າແມ່ເບຍລູກລະບອກປ략ບໍ່ເນາະບລູວ່າບລູຜິດແດ່ມີດີລອງຈາກແດ່ຖ້ວຍປີ້ຈາກແດ່ເລ່ບໍ່ຕັດແດ່ເລ່ບໍ່ຕັດບໍ່ດູດີຫາບໍ່ຜິດຊີແດ່ບໍ່ເອອ້າລູອົກປັດມີໂອເຄບີ້ມີບີ້ບີ້ອ່າລົງບີ້ບີ້ສາແກ່ຢາຍອ້າອ້າຟີລູກແທ້ບອກບໍ່ລວຍໄລດາແຍສາມບໍ່ຜິດຫາຕິງາຄາແຣກເຕີບໍ່ຫມໍດູດີຫາເຖີນမကြီးကာရက်တာလို့ထင်တာမဟုတ်ဒီသာကင်းရဲ့သူ့ကာရက်တာတကယ်သူအင်မတန်စိတ်ပျော့တာအရာစိတ်နုတာသူကလေအဲ့လိုမကြီးလိုမျိုးမဟုတ်ဘူးသူကသူ့ချစ်ကလည်းအရန်ချစ်တတ်တယ်အဲ့ထက်မှဆိုလေလေသူကဟောက်တာချစ်တာဘယ်သူကိုညိုလေမောင်မောင်ဦးထက်အကူညိုသူကပိုလောင်ချစ်တယ်မောင်မောင်ဦးကသူကသူ့စိတ်ငယ်စဉ်ကကလေးဘွားစိတ်လှူရှားသွားခဲ့တဲ့အတွက်သူဒီလိုဖြစ်တယ်ဒါကိုသူလက်ကမခံနဲ့ချစ်တော့ချစ်တယ်နာပေါ့နော်နာလာပုံများတယ်ဒါပေမဲ့ तू ချစ်တက်လာတဲ့အချိန်ကျတော့မှသူ့နာမည်ပါကိုညိုထွန်းနာမည်မခေါ်တော့ကိုညိုထွန်းကိုညိုထွန်းအေးကိုညိုထွန်းနဲ့တွေ့တော့မှ तू က तू နဲ့ကိုညိုထွန်းနဲ့ချစ်တဲ့အချိန်လေးကမှတကယ် romance ဒါပေမဲ့အဲ့ဒါကြီးအများကြီးတော့မပါဘူးစိတ်တောင်မကောင်းသူတို့ကလေကိုညိုထွန်းကလည်းခင်ညို့ချစ်တာလေးကလည်းအရန်ချစ်စရာကောင်းတယ် तू အရေးကြီးကြီးသူကအရန်ချစ်တယ်လက်ထပ်မဲလို့ပြောချင်တယ်ပြောချင်တယ်ဒါပေမဲ့ तू ကတင်ခဲ့တဲ့မိန်းကလေးဖြစ်တဲ့အတွက် तू ကအဲ့လိုမျိုးမလုပ်ခင်ညလည်းကိုညိုထွန်းကသူ့ကိုဘယ်တော့ဘယ်ချိန်ဘယ်ကလာမှချစ်တယ်လို့ပြောလာမလဲဆိုတာကိုစောင့်မျှော်ပြီးတော့တသလုံးနေရတာအဲ့လိုဟာမျိုးနေငါတို့ကမဆောက်ဘူးချင်းငါတို့ကတော့ပြောရဲချစ်တယ်ဟဲ့သူပြောပြောနေရှိတာဟဲ့တော့ပြောပြီးဝယ်ပြောပြီးပြီခင်မကြီးပါနဲ့ဟဲ့ချင်းလည်းမသိပါနဲ့ကျေးဇူးပါအားလုံးကျေးဇူးတင်ပါတယ်ဒီဇက်ကားလေးကိုစောင့်မျှော်ကြည့်ရှုအားပေးကြပါ